မိတ်ဆွေအပေါင်းသင်ခရူဆိုင်ပါလူဆိုတာအတိုင်းဝိုင်းနဲ့နေတတ်တဲ့အမျိုးဖြစ်ပါတယ်လူတွေနဲ့ပေါင်းသင်းဆက်ဆံမှုမရှိပဲလောကကြီးမှာနေထိုင်မှုမလွယ်ပါဘူးဒါကြောင့်လူတွေမှာမိတ်ဆွေအပေါင်းသင်တွင်ရှိလာကြတာပဲဖြစ်ပါတယ်ဒါပေမဲ့သင်ဘဝရဲ့ပျော်ရွှင်ခြင်းမပျော်ရွှင်ခြင်းတွေကအဲ့ဒီမိတ်ဆွေအပေါင်းသင်တွေနဲ့သက်ဆိုင်နေတယ်ဆိုတာသင်သိတိထားမိခဲ့ပါရဲ့လားပေါင်းသင်းတွေဟာတင့်ကိုရှေ့ကိုတွန်းပို့ပေးနိုင်သလိုအပေါင်းသင်းတွေကပဲတင့်ကိုဆွဲချနိုင်ပါတယ်တခါတလေတင်းအောင်တတိမထားမိပဲအပေါင်းသင်းကြောင့်ရှေ့မရောက်တတ်တာတွေရှိတတ်ပါတယ်အပေါင်းသင်းကောင်းတွေဟာအမုန်းခံပြီးတင်ကောင်းဖို့အတွက်ပြောလို့ရှိကြပါတယ်ဘဟုတုတာအကျိုးရှိမဲ့အရာတွေလက်တိုးလေးရှိကြပါတယ်အချစ်ချင်းဆွဲတင်တတ်ကြပါတယ်ပြောင်းအပားလုတ်တဲ့အခါဖိတ်ခေါ်သလိုစူးစားတဲ့အခါမှလည်းတင့်ကိုတွဲခေါ်လေးရှိပါတယ်။ဒါပေမဲ့အပေါင်းသင်းမကောင်းရင်တော့ဘဝဟာတိုးတက်မှာမဟုတ်ပါဘူး။အောက်ပါပေါင်းသင်းမျိုးတွေတင့်မှရှိရင်တော့တတိထားပေါင်းသင်းပါတယ်။အပျော်အပါမတ်လို့နဲ့အပေါင်းသင်းသူ့ဘာသာအပျော်အပါမတ်တာကိစ္စမရှိပါဘူး။ဒါပေမဲ့အပျော်အပါကိစ္စကြီးအမြဲခေါ်နေတဲ့အပေါင်းသင်းမျိုးကိုတော့တတိထားဖို့လိုပါတယ်။တခါတလေသူတို့ကချမ်းသာလို့အမြဲအပျော်ပါကိစ္စလုံနိုင်တာလည်းရှိတတ်ပါတယ်။ကိုကဘွားမစူးစမ်းဖို့လိုနေသေးသူဆိုရင်ကို့အခြေအနေကိုမေးလို့မရပါဘူး။ကို့အခြေအနေကိုကိုယ်တိုင်မေ့သွားတာမျိုးမဖြစ်ပါစေနဲ့။တနေ့တင့်မလက်တွဲရမယ့်သူရှိလာပြီးဘွားလေးတည်ဆောင်ဖို့ရောက်လာတဲ့အချိန်မှာဘာမှအစင်သင့်ဖြစ်နေမှာမဟုတ်ပါဘူး။ဘသူမှလည်းတင့်ကိုအချိန်အကြာကြီးထောက်ပံ့ပေးကြမှာမဟုတ်ပါဘူး။မိမိဘွားကိုမိမိဘာသာတီဆောင်းရမှာပဲဖြစ်ပါတယ်အစိုးမြင်လို့နဲ့အပေါင်းသင်းနောက်ထပ်တတိထားသင်းနဲ့အပေါင်းသင်းကတော့အမြဲတမ်း negative မြင်တတ်တဲ့အပေါင်းသင်းမျိုးဖြစ်ပါတယ်အမြဲလို့တစ်ခုမဟုတ်တစ်ခုအပြစ်အမြဲမြင်နေတတ်ပါတယ်သူ့ဘွားမှာအစင်မပြေတမျှောက်ကိုနေ့စဉ်ရင်ဖွင့်ပါလိမ့်မယ်တကယ်တော့အဲဒီလိုလူမျိုးကဘလောက်ပဲကောင်းတဲ့အရာဖြစ်ဖြစ်အစိုးမြင်လေးရှိတတ်ကြပါတယ်အဲဒီလိုလူတွေဘေးမှာအနေများရင်မိုးလဲမွန်းကျက်သလိုသူတို့ရဲ့အစိုးမြင်တွေလည်းကူးဆက်လာတတ်ပါတယ်။နေ့စဉ်လိုလိုစိတ်မကြည်တာတွေအမြဲကြုံရတတ်ပါတယ်။တင့်ကိုလိုမှတုံးတဲ့အပေါင်းသင်းဒီလိုအပေါင်းသင်းမျိုးကတော့တင့်စီကိုသူတို့တစ်ခုခုလိုချင်မှပဲရောက်လာလိမ့်ရှိပါတယ်။တင့်ကိုမလိုအပ်တော့တဲ့အချိန်ကြာရင်သူတို့ကြက်ပြောက်ငှက်ပြောက်ပျောက်သွားပါလိမ့်မယ်။စင်ကယ်ဘွားရောကတော့အေးလှုပ်ပြီးကပယ်ဘွားရောက်သွားတဲ့အခါတော့တင့်ကိုအဖက်လောက်တော့မှမဟုတ်ပါဘူးအစင်မပြေချိန်ကြရင်တော့တစ်စီပြန်လာပါလိမ့်မယ်ငွေရေးကြေးရေးအစင်မပြေမှလာပေါင်းတဲ့တငယ်ချင်းမျိုးလည်းရှိတတ်ပါသေးတယ်ဘွားမှာပျော်ရွှင်ခြင်းရင်အာနာတင့်တဲ့အရာတွေကိုပဲအာနာပြီးပြက်သားတင့်တဲ့အခါပြက်သားတတ်ဖို့လိုအပ်ပါတယ်ဟန်ဆောင်ကောင်းတဲ့အပေါင်းတင်ဒီအပေါင်းတင်ကအရန်ကြောက်ဖို့ကောင်းပါတယ်တင့်ရဲ့ရှိမှာတော့ရုံတငယ်လေးလို့ဖြူစင်တဲ့ပုံစံမျိုးဖြစ်နေပါလိမ့်မယ်။တင်ကတော့အပိပြင်းယုံလို့ပေါ့။နောက်ကွယ်မှာတော့တင့်မကောင်းချောင်းတွေကိုဖြတ်နေပါလိမ့်မယ်။တခါတလေတင့်ကိုကြိတ်ပြီးမုန်းနေတဲ့အပေါင်းသင်းမျိုးလည်းရှိတတ်ပါတယ်။ဒီလိုအပေါင်းသင်းမျိုးတွေကိုအထူးသတိထားပေါင်းဖို့လိုအပ်ပါတယ်။တကူကောင်းဆန်လွန်တဲ့အပေါင်းသင်းဒီအပေါင်းသင်းမျိုးကတော့တင့်ဘက်ကိုလုံးဝတွေးပြမှာမဟုတ်ပါဘူး။သူတို့အတက်ကလဲပြီးအခြားအရာတွေစိတ်ဝင်စားကြပါဘူးသူတို့ကောင်းဖို့ဆိုရင်သူများကိုလည်းခြေချနေရမှာမကြောက်သူတွေဖြစ်ပါတယ်ဒီလိုအပေါင်းသင်းမျိုးကိုလည်းတတိထားပေါင်းသင်းပါတယ်အထပ်ပါအပေါင်းသင်းမျိုးစားတွေဟာကျွန်တော်ကိုယ်တိုင်လည်းဘဝမှာကြုံတွေ့ခဲ့ရဘူးတဲ့အပေါင်းသင်းမျိုးတွေဖြစ်ပါတယ်သူတို့နဲ့အတူရှိနေရတဲ့အချိန်တွေမှာတခါမှစိတ်မချမ်းသာခဲ့ရပါဘူးနောက်ဆုံးပြပြတာတာဆုံးဖြတ်ပြီးသူတို့နဲ့အဆက်အသွယ်ဖြတ်ခဲ့ချိန်မှသာပြန်လည်စိတ်ချမ်းသာရာရခဲ့ပါတယ်။အပေါင်းသင်းဟာသင်ရဲ့ပျော်ရွှင်မှုနဲ့ပတ်သက်နေတာမို့အပေါင်းသင်းတွေထားရမှလည်းတတိပြုကြပါလို့တိုက်တွန်းလိုက်ပါတယ်။ဒီအကြောင်းအရာလေးကတော့ Motion IMD ရေးသားထားတဲ့လက်ဆောင်ဆိုတဲ့စာအုပ်ထဲကပဲဖြစ်ပါတယ်။အဆုံးထိနားဆင်ပြီးကြားတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်။ဘွားအတွက်ခွန်အားဖြစ်စေမဲ့စာပေတွေကိုအမြဲတင်ဆက်ပေးသွားမှာဖြစ်တာမလို့ Motivation Story Channel လေးကို Like and Subscribe လုပ်ပြီး Support ပေးသွားကြပါအောင်နော်